ဘက်မှာတော့စောင်းစီစေနှုံရာခနန်းထက်သက်လာပြီးစောင်းစီရင်ညွန်စေဟာတပိတ်သားကို6,190ကျပ်ထိရှိလာတယ်လို့သိရပါတယ်။ပြီးခဲ့တဲ့အပတ်ကစောင်းစီစေနှုံတွေဟာရန်ကုန်အထိုင်စေအခြေခံလက်ကားရင်ညွန်စေနှုံမှာတပိတ်သားကို9,945ကျပ်သာရှိခဲ့တာဖြစ်ပါတယ်။အခုအပတ်မှာတော့ကမ္ဘာစောင်းစီထုတ်လုပ်တင်ပို့တဲ့နိုင်ငံတွေမှာဈေးကွက်နဲ့စေနှုံဖြစ်ပေါ်မှုတွေအရဩဂုတ်လ19ရက်မှ25ရက်အထိရန်ကုန်အထိုင်စေအခြေခံလက်ကားရင်ညွန်စေနှုံအနေနဲ့တပိတ်သားကို6,190ကျပ်နဲ့ရောင်းချရမှာဖြစ်တယ်လို့စီးပွားရေးနှင့်ကုသရေးဝန်ကြီးဝင်ကြီးဌာနစားသုံးစီတင်သွင်းတိုးလောင်းပြန်ပြူခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကတက်မှတ်ထုတ်ပြန်ထားပါတယ်။စောင်းစီတွေကိုဈေးကစားဖို့ရည်ရွယ်ချက်ဖြင့်တိုးလောင်းတာမတက်မားတဲ့လှုပ်ဆောင်မှုတွေပြုလုပ်ပါကအရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့အတိပေးထုတ်ပြန်ပါတယ်။ရန်ကုန်တိုင်းဒေသကြီးမှာစောင်းစီတွေကိုရည်ညွှန်းစရတဲ့အိမ်တိုင်းရာရောက်ရောင်းချပေးတဲ့အစီအစဉ်တွေလည်းရှိပြီးတပိတ်သားကို7,000ကျော်8,000ဝန်းကျင်ဖြင့်ကောဆန္ဒဖုန်းတွေကိုဖုန်းဆက်မှယူနိုင်တယ်လို့သိရပါတယ်ရှင်။